Alors, the number two ma through the Richard Dennis and William Hackett and Neoka through through your trading view hardy or through risk management techniques or a call the number two ma I don't be what then I say that then I say what I say ma but do a battery boy at Sam Denarios resolution the first year class got to you received $1 million at the again. Tami me now go ma the Dennis got resolution down the deal but do need it. Allocation is being the Tiago to that baby, not Tiago to la how baby, not Tiago to la time baby, not Tiago to la baby. And no one was about to complain openly. The only day complain Telomia. To show the resolution, with different amounts of money being allocated, the turtle started to earn widely different amounts. Alright. Tiao. Chop be like the person amount here, Tiao. မတူတဲ့အတွက်ကြောင့်သူတို့ရတဲ့အမောင်းပေါ်မှာမူတည်ပြီးတော့ရတဲ့ return တွေပေါ့နော်started to earn ရခဲ့တဲ့ပတ်စံတွေကလည်း different amount တွေဖြစ်လာကြ Michael Vell ဆိုလို့ရှိရင်ဥပမာကြည့်မယ်ဆိုလို့ရှိရင်သူက is one of the early leaders လူတွေအကုန်လုံးကအတူတူပဲ but then said in the spring 1984 they all got crushed at that point in mid-year when the turtles in the first class were all in the red all in the reds are shown here. You know, how about the day up sheet account. The first class. No, but about the Toma, 1984 at Toga, the mid year, Newama. That was it. Eddie Tenana Toga, they were in the reds are Agoloa. Actually, my show. However, Richard Dennis came in and said that they were all trading well, and then they increased their equity. How about they beat high? Chala Jaro. အကုန်လုံးတော့တသိန်းအောက်ကိုရောက်တယ်အဲ့မှာ Dennis ကပေါ်လာပြီးတော့သူတို့ရဲ့ trading တွေကိုကြည့်ပြီးတော့မင်းတို့လောက်ထားတာကောင်းတယ်ဆိုပြီးတော့ equity ထပ်ပေးတာပတ်စံထပ်ပေးတာရှိတယ်အဲ့တော့ turtle state တော့ it makes no sense အတိတ်မရှိဘူးသူတို့ကဘာလို့အော်နေကြတယ် shock ဖြစ်နေတယ်သူတို့ရှုံးနေတဲ့အချိန်မှာ Dennis ကဘာဖြစ်လို့သူတို့ပတ်စံလာပြီးတော့ပို့ပေးတာလဲအကယ်သူတို့ရဲ့ performance ကမကောင်းဘူးဆိုလို့ရှိရင်ဘာဖြစ်လို့ Dennis ကသူတို့ပတ်စံလာပေးနေရလဲပေါ့Earl Kiefer said some turtles spoke up vociferously about the allocation of money. No, ချို့သူတွေကဒီတယောက်နဲ့တယောက်ပေးတဲ့ပတ်စံမတူညီတဲ့အကြောင်းကိုသူတို့အချင်းချင်းစကားများကြတယ်ပေါ့ပြောကြတယ်။ Curtis Faith တို့ Michael Valero ဆိုလို့ရှိရင် who was down to 50%ထားပါတော့တသိန်းထက်တာဆိုလို့ရှိရင်လာ9000ပဲကျန်တယ်။ or minus 70% လာတသိန်းထက်တာတော့3000ပဲကျန်အဲ့လိုလူမျိုးတွေ But not only were they given a reload but they given even more money. အဲ့လိုလူမျိုးတွေကိုသူကဘာလဲဆိုလို့ရှိရင်ပတ်စံပို့ပေးတဲ့အပြင်ကိုအရင်ကပေးတဲ့အမောင်းနဲ့အများကြီးပို့ပေးတာအဲ့တော့ Dennis ကဘယ်ဟာကိုကြည့်ပြီးတော့ဆုံးဖြတ်ချက်ချနေလဲဆိုတော့သူတို့မသိဘူး Earl Kiefer ဆိုတဲ့သူကပြောပြဥပမာဒီ Curtis Faith တို့ Michael Valero ဆိုလို့ရှိရင်သူတို့အကောင့်က 50% down 70% down ဖြစ်နေတဲ့အချိန်မှာပတ်စံပေးတဲ့အပြင်ကိုအရင်ကပေးတဲ့အမောင်းနဲ့ပို့ပြီးတော့ပေးနေလေးရှိတယ်အမေလူတွေအကုန်လုံးကစာသင်ခန်းထဲမှာတယောက်အကုန်လုံးတူတူထိုင်ပြီးတော့အကုန်လုံးစာသင်ခဲ့ရတာပဲနော် they all learn the same rules တော့သင်ခဲ့ရတဲ့စီမင်းစည်းကမ်းတွေလောက်ရမယ့်ဟာလောက်ဆောင်ရမယ့်အရာအကုန်လုံးကအတူတူပဲ and went to the office together initially received all the same amount of money to trade ဆက်စချင်းသင်တန်းဆင်းတဲ့အချိန်မှာအဲ့ဒီ Dennis ရဲ့ office ကိုသွားတယ်အကုန်လုံးရတဲ့ပတ်စံကြီးအမောင်ကြီးအတူတူပဲAlmost out of the gate, everyone started to lose, but some of the biggest losers were given even more money to trade. Some of the biggest losers, trade loan ne yin ne, pasan aများဆုံးရှုံးတဲ့သူတွေကပတ်စံပို့ပေးခံတကယ် trade လုပ်နေရင်လည်းပတ်စံတွေမြတ်နေတယ် profit ရတဲ့သူတွေတချို့သူတွေကပတ်စံလည်းထပ်မပေးဘူးမပေးတဲ့အပြင်သူတို့ရဲ့ account size ကို short လိုက်တယ်အဲ့လိုမျိုးကို Richard Dennis ကလုပ်နေတယ်အဲ့ဒါကိုသင်တန်းသားတွေကမကြိုက်ဘူး Jeff Gordon was quick to point out his success နော်သူဆိုလို့ရှိရင်ပါလေ 65% in the year without a double digit drawdown သူဆိုလို့ရှိရင်ထားပါတော့တိတ်ပေးထားတယ်ဆိုလို့ရှိရင်3,600,000ခွဲသူ့ account ထဲမှာရှိနေပြီ profit 6,000 ခွဲရနေပြီဒါပေမဲ့ပါလေ how did Dennis reward Gordon in terms of allocation next year ဒါပေမဲ့ Dennis ကအဲ့ဒီ6,000 ခွဲမြတ်တဲ့ Gordon ကိုနောက်နှစ်မှာဘာလုပ်ပြလဲThat is decrease his allocation and his incentive fees. မင်းတော်တယ်မင်းစကြိုးသားဆိုပြီးပတ်စံမတိုးပေးဘူးဘာလို့လဲဆိုတော့
တော့ပြောင်းပြန်တယ်အကုန်လုံးပြောင်းပြန်လုပ်တယ်trade လုပ်နေတဲ့ရှုံးနေတဲ့သူတွေကိုပတ်စံတွေပေးတယ် trade လုပ်နေတဲ့ performance ကောင်းလို့မြတ်နေတဲ့သူတွေကိုပုံမှန်ဆိုလို့ရှိရင်မြတ်နေတဲ့သူဆိုလို့ရှိရင်ဘာလို့ပတ်စံတိုးပေးရတာ Dennis ကဘာလို့လဲဆိုလို့ရှိရင် he decreased after that the I wasn't terribly enthusiastic about remaining in the turtle program to think မပြောတော့အဲ့တော့ကြောင့် left the program in July 1987 1989မှာသူဒီ program ကိုထွက်လိုက်တယ်ဒါပေမဲ့သူ့မှာပြဿနာတစ်ခုရှိတယ်ဘာလဲဆိုလို့ရှိရင်ဒီ turtle program ကို join တဲ့သူတွေဒီနောက်9နှစ်အထိဘယ်သူ့မှ trade လုပ်ပေးလို့မရအောင်အကယ်၍သူဒီ program ကထွက်မယ်ဆိုလို့ရှိရင်တခြားသူတွေကိုလည်းသူ trade လုပ်ပေးလို့မရအောင်အကယ်၍ trade လုပ်ပေးမယ်ဆိုလို့ရှိရင် lawsuit ရှိတယ်သူတို့ contract ထိုးထားတာအဲ့ဒီအတွက်ကြောင့်တရားစွဲခံလုပ်လို့မရအောင် Jim DeMaria addressed allocation as well I think the first year turtles were all given the $1 million trade limits to start အဲ့တော့ပထမတစ်နှစ်မှာပထမတစ်သုတ်ပေါ့နော်ပထမတစ်သုတ် turtles တွေကတင်တယ်လည်းပြီးတော့တရားကိုဒေါ်လာတစ်သန်းစီပေးထား In the second year ဒုတိယနှစ်လည်းကြောက် there were 8 of us လူ8ယောက်ရှိတယ် I think 3 of us 3 were given $1 million 2 were given 6 သိန်း and 3 were given 3 သိန်း and I was the 3 သိန်း one which is fine I was still a job no I was a little surprised but we did get a draw ဒါဘာအကြောင်းပြောနေရလဲဆိုတော့ဒုတိယနှစ်မှာတဲ့ရှင်းနှစ်က performance ကိုကြည့်ပြီးတော့အဲ့ဒီက3ယောက်က1ယောက်ကိုဒေါ်လာ1သန်းစီရတယ်ငါတို့တွေက2ယောက်က1ယောက်ကိုဒေါ်လာ6သိန်းစီရတယ်3ယောက်က1ယောက်ကိုဒေါ်လာ3သိန်းစီရတယ်ငါကဒေါ်လာ3သိန်းတည်းရတည်း I was one of the 3 it was still a job သူကတော့who is fine သူကတော့သိပြီဘာမှမဖြစ်ဘူး when the money distribution went out it was like there's no correlation between who got the money and what the performance was အဲ့တော့ Richard Dennis ကဒုတိယနှစ်မှာမင်းတို့တွေပြီးခဲ့တဲ့နှစ်ကဘယ်လောက်မြတ်ကြလဲဘယ်လောက်ရှုံးကြလဲကြည့်ပြီးတော့တယောက်ချင်းစီကိုပတ်စံထပ်ပေးတဲ့ amount တည်တဲ့ there is no correlation between ပတ်စံရတဲ့ amount နဲ့ပြီးခဲ့တဲ့နှစ်ကရခဲ့တဲ့ performance နဲ့ဘာမှမဆိုင်တချို့သူတွေကိုသူစိတ်နဲ့ထင်တဲ့ amount ပေးတယ်တချို့သူတွေကြတော့တကယ် performance အရင်ကောင်းရတဲ့နဲ့ပတ်စံလျှော့ပြီးတော့ရတဲ့သူတွေလည်းဖြစ်ပေါ်ခဲ့တယ် DeMaria was at the bottom in equity and near top in performance အရာကြည့်မယ်ဆိုလို့ရှိရင် DeMaria အကောင်းဆုံးပြီးခဲ့တဲ့နှစ်ကလုပ်ခဲ့တယ်ဟောဒီ market ထဲမှာသူပတ်စံအများဆုံးရှာနိုင်ခဲ့တယ်ဒါပေမဲ့သူ့ရဲ့အကောင့်ကို equity တောင်ပြန် short လိုက်သေးတယ် The turtles all had the same rules and the same trade သူတို့ဒီစီမင်းစည်းကမ်းတွေလည်းအတူတူပဲ training တွေလည်းအတူတူပဲသူတို့ရဲ့ earnings တွေကဘယ်ပေါ်မှာမူတည်နေလဲဆိုလို့ရှိရင် incentive structure tied to their total account value တချို့ turtles တွေကဒေါ်လာကိုတန်းနဲ့ချီပြီး trade လုပ်နေတဲ့အချိန်မှာတချို့သူတွေကဒေါ်လာထောင်ကနန်းနဲ့ပဲ trade လုပ်နေရတဲ့သူတွေရှိတယ်ဘာဖြစ်လို့ဒုတိယနှစ်မှာ Richard Dennis ကြီးကဟလာပြီးခဲ့တဲ့နှစ်ကဒေါ်လာ1သန်းကျော် trade လုပ်ပြီး performance အရင်ကောင်းတဲ့သူတွေကိုမင်းဒီနှစ်ဒေါ်လာ1သန်းနဲ့အကောင့်မ trade နဲ့တော့ရောဒေါ်လာ1000 2000 4000 5000အဲ့လောက်ပေးပြီးတော့သူ trade လုပ်ခိုင်းတချို့သူတွေက they are not happy မပြောဘူးပေါ့အဲ့ဒီက turtle နဲ့တယောက်ကအကြီးဆုံး allocation တစ်ခုရခဲ့တယ်and was purposely not following Dennis's rule as taught. No, Dennis တင်ပေးတဲ့ rules တွေအရာ trade လုပ်နေတာမဟုတ်သူ trade လုပ်နေတာ Almost every turtle brought all discussion back to Curtis Fake. No, ဒီ Curtis Fake ဆိုတဲ့လူကနောက်ပိုင်းမှာသူဒီ way of the turtle ဆိုပြီးတော့စာအုပ်ထုတ်ထည့်ထားရှိတယ်အဲ့ဆိုလည်းအရင်ကောင်းတယ်ဒါပေမဲ့ Curtis Fake က is သူကနည်းနည်းပါလဲမသိဘူးဒီထဲမှာသူပြောတဲ့ပုံစံအရဆိုလို့ရှိရင်ထားပါတော့တင်တန်းမှာhalf the money in the program at one Curtis Fake ကတင်တန်းမှာထားပါတော့လူ8ယောက်ရှိတယ်8ယောက်မှာဒေါ်လာ1သန်းပေးထားတယ်ဆိုလို့ရှိရင်ဒေါ်လာ5သိန်းက Curtis Fake လက်ထဲမှာရှိတယ်ကျန်တဲ့5သိန်းကကျန်တဲ့9ယောက်ထဲမှာရှိနေတာCurtis Fake ကို trading လုပ်နေတဲ့ amount ရဲ့တဝက်ကိုပေးထားတာ DeMaria ဘာလဲဆိုလို့ရှိရင်ဘာပြောလဲဆိုတော့သူကတော့ရှင်းရှင်းပဲပြောတယ် His trading was pretty erratic He's had great months but he took enormous risks to get there သူက risk တွေတော်တော်ယူပြီးတော့မှဒီပတ်စံ amount အများကြီးရတာ1989ခုနှစ်မှာ Wall Street Journal က Curtis Fake ကို the most successful turtle ဆိုပြီးတော့ခေါင်းစဉ်ပေးလိုက်တယ်ပြီးတော့အဲ့ဒီမှာ chart showing the performance number of 14 turtles 14ယောက်တင်နန်းသား14ယောက်သူတို့ရဲ့ trade record တွေသူတို့ဘယ်လမှာဘယ်လောက်အမြတ်ရခဲ့တယ်ဆိုတော့ပါတယ်
ဒါပေမဲ့ current fate ရဲ့ performance ကပါမလာဘူးနောက်ပြီးတော့ current fate က turtle တွေထဲမှာအကောင်းဆုံး turtle လို့လည်းအပြောခံရတယ်နောက်ပြီးတော့အဲ့ဒီ article အောက်မှာသူ့ရဲ့ performance ပေါ့သူ့ရဲ့ trading result တွေပါမလာဘူးစိတ်ဝင်စားဖို့ကောင်းတယ်နော် Now only in the text of the article was there mention of trading records showing that fate ကတဲ့ဒီနှစ်တွေအတွင်းမှာဘယ်လောက်လုပ်ခဲ့လဲပတ်စံဘယ်လောက် accumulate လုပ်ခဲ့လဲသူဘယ်လောက် profit ရှာခဲ့လဲဆိုလို့ရှိရင်ဒေါ်လာ31တန်းခွဲ profit ရှာခဲ့တယ်ဆိုပြီးပဲရေးခဲ့သူဘယ်လောက်ဘယ်လောက်မှာဘယ်လောက်ရခဲ့တယ်သူရဲ့ trade record တွေဘယ်လောက်ရှိလဲမရေးထားဘူးစဉ်းစားကြရအောင်နော်ဒါပေမဲ့အခုဒီစာအုပ်ရေးတဲ့စာရေးဆရာ during research I found a chat forum posted with what appears to be an inside view of the turtles allocation. The post reiterated the 31.5 million that Faith reportedly made, but also said that the entire turtle group made around 100 million. အဲ့တော့အဲ့ဒီနှစ်မှာဒီ14ရောက်အတွင်းမှာသူတို့အဲ့ဒီနှစ်အတွင်းမှာ turtles တွေဒီ14ရောက် trade လုပ်တာဒီ profit ကြီးပဲကြည့်မယ်ဆိုလို့ရှိရင်ဒေါ်လာတစ်သန်းဒေါ်လာတန်း100လောက်ရှိတယ်အဲ့မှာ faith က 31% ပါတယ်နော် about ဘယ်လောက်လဲ31ဆိုတော့ 30% of total အဲ့တော့ turtles တွေအကုန်လုံး trade လုပ်တဲ့ profit ရဲ့ 30%က faith Curtis faith ဆိုတဲ့သူရှာထားတဲ့ amount ဖြစ်နေတယ်အဲ့တော့ဒီဟာလေးကျွန်တော်ကြော်သွားရတယ်ဘာလဲဆိုတော့ဒါတွေကကျွန်တော်ကြောင့်ထင်ကြီးတွေပြောကြတယ်Curtis fate ကဘာဖြစ်တယ်เนาะတချို့သူတွေက risk ကိုပိုယူကြတယ်ဒီ Maria ဘာပြောတယ်เนาะတရားနဲ့တရားသူတို့အထင်အမြင်တွေပြောတာအရေးမကြီးဘူးဆက်ဖတ်ပြနေတယ်အရေးမကြီးလို့အရေးကြီးတဲ့ဟာလေးကျွန်တော်ပြအရေးကြီးတဲ့ဟာပါဆို is the performance သူတို့ရဲ့ performance ဒီမှာ Michael Vallo Jerry Parker Liz Cheval Stig Jeff Gordon Mike Carr Jim Melnick เนาะမှတ်ပြီเนาะဒီနာမည်တွေအပေါ်မှာအများကြီးပါပြောရတယ်သူတို့ဒီ class of 1984 1984ခုနှစ်တည်းကစခဲ့တာပထမနှစ်မှာ Michael Vallo ကဘယ်လောက်ရ 14% return ပထမနှစ်မှာရှုံးတဲ့သူတွေရှိနော် Jerry Parker က -10% Liz Cheval က -21% ကျန်တဲ့သူတွေကတော့အကုန်ပြတ်ကြတယ်စဉ်းစားကြည့်ပါတော့သင်ခန်းစာတွေအတူတူပဲဆရာလည်းအတူတူပဲသင်တဲ့ trading strategy တွေ rules တွေ philosophy တွေ risk management system တွေလည်းအတူတူပဲ trading လုပ်တဲ့ market တွေလည်းအတူတူပဲတယောက်နဲ့တယောက်ရတဲ့ result တွေဒီမတူကြဘူးအရင်စိတ်ဝင်စားဖို့ကောင်းတော့ဒီ trading ကဒီလုပ်ငန်းကအဲ့တော့ဒါမဲ့ဒါ class of 1984 1985နောက်တစ်နှစ်ရောက်တဲ့အခါကျတော့ဒီပထမနှစ်ကသူတွေအကုန်လုံးဒီနောက်နှစ်မှာဘယ်သူမှအရှုံးမရှိတော့မရှုံးတော့အကုန်လုံးပြည့်နေကြတယ်နော်တရားမှ negative fund မရှိဘူးနောက်နှစ်တွေမှာလည်းဘယ်သူမှအရှုံးမရှိတော့ဘူးနောက်နှစ်တွေမှာဘယ်သူမှအရှုံးမရှိတော့ဘူးအကုန်လုံးက they're doing very well ဒီနေရာမှာလေ့လာစရာတစ်ခုနောက်တစ်ခုကပါလဲဆိုတော့Michael Vallo ဆိုလို့ရှိရင်ကြည့်အောင် Michael Vallo ပထမနှစ်မှာ 14% ပြောရမယ်ဆိုရင်ဒေါ်လာ1000ထည့်ထားမယ်ဆိုရင်1400ရ1985မှာဒေါ်လာ1000ထည့်ထားရင်ဒေါ်လာ1000အမြတ်ရမှာအဲ့ဒါကို 100% return 1986မှာဒေါ်လာ1000ထည့်ထားရင်ဒေါ်လာ3400အမြတ်ရတာဟုတ် 34% 87မှာဒေါ်လာ1000ထည့်ထားရင်ဒေါ်လာ1100အမြတ်ရတာဒါအရင်ကောက်တယ်လို့ပြောလို့ရနော်တစ်နှစ်အတွင်းမှာကိုယ့်ရဲ့ပတ်စံကို double ဖြစ်အောင်လုပ်နိုင်တယ် Michael Vallo အဲ့တော့ကြီးလိုက်မယ်ဆိုရင်တော့ဒီမှာ 14% နော်အရင်ကောင်းတယ်1985ကိုကြည့်အောင် Michael Vallo 85မှာ 100% return ဆိုတော့ဒေါ်လာ1000နဲ့စမယ်ဆိုလို့ရှိရင်ဒေါ်လာ1000အမြတ်ရမှာ 100% return ဆိုတော့ဒေါ်လာ1000နဲ့စရင်ဒေါ်လာ1000အမြတ်ရမယ်လို့ပြောချင်တာဒါပေမဲ့ဒါတစ်နှစ်စာနော်တစ်နှစ်စာကိုကျွန်တော်ကြည့်တာသူရဲ့လစဉ်90 Michael Vallo ရဲ့1985လစဉ် performance လေးကျွန်တော်ကြည့်ကြည့်အောင်ဒီမှာ Michael Vallo 85နော်ပထမလမှာဒီအောင်ကြည့်ပါနော်ဒီ 100% ကိုကြည့်နေရနော်ပထမလ January မှာ 24.45% သူ့မှာတစ်နှစ်လုံးနေမှာ 100% return ရပြီမဲ့သူ့မှာ losing months တွေရှိတယ်ဆိုတာပြချင်တာဘယ်လရှုံးလဲ February ရှုံးတယ် April ရှုံးတယ်
August ရှုံးတယ် September ရှုံးတယ် October ရှုံးတယ်ဘယ်နှလောက်ရှုံးလဲ1 2 3 4 5 12လမှာ9လရှုံးတယ်အဲ့ဒီ9လမှာဒီမှာဆက်နေဒီအောက်3လဇက်တိုက်ရှုံးတာအဲ့လိုမျိုးတွေရောကျွန်တော်တို့ traders တွေမဖြစ်နိုင်ဘူးအရင်ဖြစ်နိုင်တော့တချို့သူတွေကြတော့တစ်လလောက် trade လုပ်ပြီးတော့ဒီလရှုံးတယ်ဆိုဒီဒါ trading ကငါတော့မဟုတ်ဘူးမဖြစ်နိုင်ဘူးဒီ strategy ကမကောင်းဘူးတော့တမျိုးပြောင်းတော့မယ်စသည်ဖြင့်เนาะအဲ့တော့အဲ့လိုမျိုးတွေလုပ်လို့မရဘူးကျွန်တော်တို့က strategy တစ်ခုကို follow လုပ်နေဆိုလို့ရှိရင်ဒါရေရှည်မှာကျွန်တော်တို့ follow လုပ်ဖို့လိုအကြောင်းကိုပြောပြဒီမှာဆိုလို့ရှိရင် Michael Vallo အဲ့ဒီနှစ်အတွက် 100% return ရခဲ့တယ်ဒါပေမဲ့သူ့ရဲ့အဲ့ဒီတစ်နှစ်မှာ breakdown လုပ်လိုက်တဲ့12လ return ဘယ်လောက်ဖြစ်နေလဲ12လမှာ9လကသူရှုံးနေတာကျန်တဲ့လတွေကမြတ်နေတာ right နောက်တစ်ယောက်ကြည့်အောင် Jerry Parker ကြည့်အောင် where's Jerry Parker 1985မှာJerry Parker ကြည့်အောင်1985မှာ Jerry Parker ကဘယ်လောက်တော့ရတာ 129% wow Jerry Parker ကိုကြည့်အောင် Jerry Parker ဘယ်လရှုံးလဲ March April June December ဘာဖြစ်လို့ဒါတွေကိုပြနေလဲဆိုလို့ရှိရင်ကမ္ဘာပေါ်မှာအရန်ကောင်းတဲ့ traders ကြီးတွေတောင်မှသူတို့မှာရှုံးတဲ့လတွေရှိတယ်trading system တစ်ခုကရေရှည်မှာလုံးဝမရှုံးအမြဲတမ်းမြတ်နေတယ်ဆိုလို့ရှိရင်ဒါအခြေအနေမကောင်းဘူးเนาะနည်းနည်းပြန်စဉ်းစားကြည့်ပါ list ရပါဆိုလို့ရှိရင်လည်း1985ဘယ်လောက်ရှာခဲ့လဲ list ရပါဆို52%သူဆိုဘယ်နှလရှုံးလဲ1 2 3 4 5 6 7လမှာ6လရှုံးတယ်ကျန်တဲ့6လမြတ်ဒါပေမဲ့မြတ်တဲ့ month နေမှာသူရတဲ့ capture လုပ်တဲ့ return ကပါလေ46% တို့20% plus 72%တို့ဒီလိုမျိုး capture လုပ်နိုင်တဲ့အတွက်ကြောင့်ရေရှည်မှာမြတ်တယ်အဲ့ဒါမှ risk to reward ratio မှာ reward ဒီ risk ထက်ပိုပြီးတော့များအောင်ကျွန်တော်တို့ structure လုပ်နိုင်မယ်ဆိုလို့ရှိရင်ရေရှည်မှာကျွန်တော်တို့မြတ်မယ်เนาะဒီဟာကိုသူတို့ပြောပြနေတယ်เนาะနောက်တစ်ခုကဘာလဲဆိုလို့ရှိရင် game over တဲ့ခေါင်းစဉ်ကပါလဲ in early 1988 1988မှာဒီနိုင်ငံရေးအခြေအနေအရဆိုလို့ရှိရင် Soviet Red Army က Afghanistan နေစပြီးဆုတ်ခွာနေပြီ business area arena မှာလည်းဘယ်သူတွေနဲ့ဘာတွေဖြစ်နေကြပြီဆိုပြီးတော့ပြောတယ် Turtles တွေအနေနဲ့သူတို့မှာသူတို့ရဲ့ဒုက္ခဟုတ်တယ်မလားသူတို့ရဲ့ပြဿနာသူတို့ရှိတယ်နေ့စဉ်နဲ့အမျှသူတို့ trading လုပ်နေရတာ when Dennis suddenly pulls the plug 1988မှာ Dennis ကဘာပြောလဲ I'm out တော်ပြီငါဒီ Turtle program ကိုငါဆက်မလုပ်တော့ဘူးငါတို့ရနာတော့ it was over ပြီးပြီ Dennis said facts အဲ့တော့ facts ပို့တယ်နော် all the turtles တော်ပြီအားလုံးရနာလိုက်ပြီအဲ့ဒီနှစ်မှာ Dennis ကဘာလုပ်ခဲ့လဲဆိုလို့ရှိရင် when his losses were 55% in April 1988ပြောချင်တဲ့တော့သူထားပါတော့ဒေါ်လာ3သိန်းအကောင့်နဲ့ trading လုပ်နေလို့ရှိရင် April တစ်လတည်းမှာသူဘယ်လောက်ရှုံးလဲဆိုလို့ရှိရင်9500ရှုံးသွားတယ်ဒေါ်လာ3သိန်းနဲ့သာစခဲ့လို့ရှိရင် April တစ်လတည်းမှာ9500ရှုံးတယ်သူ့အကောင့်တော့4000ခွဲပဲကျန်တော့သူရှောက်လုပ်နေတာပေါ့နော်ဟို Dennis သူကဘာလဲဆိုလို့ရှိရင်သူရဲ့ public fund performance guys very terrible မကောင်းဘယ်အဲ့အချိန်မှာပဲသူရဲ့အဖေကလည်းတည်ဆုံးသွားခဲ့တယ်လူတွေထင်ထားကြတော့ဒီအဲ့ဒီ turtle တဲ့တယောက်ကဒါသူရဲ့ဒီ family issue တွေနောက်ပြီးတော့သူကသူ့ပတ်စံသူ trade လုပ်တော့အရင်ကောင်းတယ်အခုလို public fund ပေါ့နော်ဒီငါ trading firm တခုထောင်တယ်အဲ့မှာလူတွေကပတ်စံတွေထည့်သွင်းကြတယ်အဲ့ဒီပတ်စံတွေထည့်သွင်းထားတဲ့ mutual fund ကြီးကိုတော့ကင်ပြီးတော့ trade လုပ်လို့ရှိရင်သူများပတ်စံကို trade လုပ်တာသူကမကြွဘူးပေါ့လူတွေကဒီလိုလည်းပြောကြတယ် However, April was not a terrible, tough performance month for turtles. Dennis က April လမှာ55% drawdown, 55% draw loss. ဒါပေမဲ့သူ့ရဲ့ student တွေ turtles တွေကအဲ့ဒီနှစ်မှာ easy ပဲเนาะ they typically lost 10 to 12% each for that month เนาะအဲ့ဒီနှစ်မှာအဲ့ဒီလမှာ April လအတွက် 55% မရှုံးသူ့ရဲ့ student တွေက10 to 12% လောက်ပဲရှုံးကြတယ်ဒါပေမဲ့ all of a sudden เนาะရုတ်တရက်ကြီး is over เนาะအရင်မြန်လွန်းတယ်တဲ့ they came in Monday မနက်မှာသူတို့ရောက်လာတယ်တောက်ကြနေလဲကြောင်း we're done I was like okay better get a job ဆိုအကုန်လုံးကအပြင်ကနေခေါ်ပြီးတော့ဒီ trading rules တွေသင်ပေးတယ်သင်ပေးပြီးတော့ပတ်စံတွေလည်းပေးထားတယ်ပြီးတော့ Dennis တို့ trade လုပ်ပေးနေကြတယ်trade လုပ်ပေးနေရင်းနဲ့
တရက်လဲကြာအောင်ဟလားတော်ပြီတော် program ကြီးမရှိတော့ပိတ်သိမ်းလိုက်ပြီလဲဆိုတော့သူတို့ဘာလုပ်ရမလဲထွက်ရတော့မယ်ထွက်ပြီးတော့ကိုယ့်အလုပ်ကိုရှာရတော့မယ် Richard Dennis ရဲ့ performance trading performance January to December 1986 December to 1988ဒါမှ date သူကအဲ့ဒီနှစ်အတွင်းမှာသူတော်တော်လေးကိုသူထိခဲ့တယ် Dennis ကသူ trade ဘယ်လိုလုပ်ခဲ့လဲတော့မသိဘူးပေါ့နော်ဆက်စချင်းမှာ1989 September လကနေပြီးတော့ June လ88เนาะဒီမှာသူ့ရဲ့ ROR တွေလည်းပြထားတယ်သူ့ရဲ့ account size ကဘယ်လောက်ဒေါ်လာတန်း160လောက်ကနောက်ဆုံးကဒေါ်လာတန်း40လောက်ပဲကျန်တော့ Dennis ကဘာပြောလဲဆိုလို့ရှိရင် he simply declared that he was retiring တော်ပြီငါ trade မလုပ်တော့ဘူးသူကအဲ့ဒီအချိန်မှာ trading ကိုသူစိတ်ဝင်စားတော့သူဘယ်အောင်ပိုစိတ်ဝင်စားလဲဆိုတော့သူနိုင်ငံရေးကိုသူရစိတ်ဝင်စားတယ်သူရဲ့ political party တွေရှိတယ်အဲဒီသူလုပ်ခဲ့တာပြီးသွားပြီလေသူအဆုံးစွန်ဒီသူကိုယ်တိုင်လည်းပတ်စံတွေရှာခဲ့ပြီးသွားပြီသူ့ရဲ့ပတ်စံရှာနည်းတွေကိုလည်းဒီဘာမှမဟုတ်တယ်ဘာ background မှမရှိတဲ့သူတွေကို training ပေးပြီးတော့ကမ္ဘာအကောင်းဆုံး traders တွေဖြစ်အောင်သူလုပ်ပေးပြီးသွားပြီသူတို့ဘာမှပြစရာဘာအကြောင်းချက်မှမရှိတော့အဲ့မှာသူ trading လုပ်နေတဲ့အချိန်မှာလည်းသူ့ရဲ့ account တွေကဘယ်လိုဖြစ်နေလဲသူ့ဖေကလည်းဆုံးတယ်နိုင်ငံကြီးကလည်းသူစိတ်ဝင်စားတယ်ဒီဘက်ကိုသူစိတ်မပါတော့အဲ့အချိန်မှာသူဘာဖြစ်သွားလဲဆိုသူ့ရဲ့ trading performance တွေကျသွားဘာဖြစ်လို့ဒီဟာကိုပြနေလဲဆိုလို့ရှိရင်ကမ္ဘာအကောင်းဆုံးတွေတဲ့အကောင်းဆုံး traders တွေတောင်မှစိတ်ထဲမှာเนาะတကယ်သေချာ focus မထားဘူးတခြားအရာတွေများနေတယ်ဆိုလို့ရှိရင်ရှုံးတဲ့အချိန်တွေဖြစ်ပေါ်လာတယ်ဒီ business က trading business ကဆိုကြပါစို့ငါဒီတစ်နှစ် trade လုပ်တယ်ဒီတစ်နှစ်မှာငါ profit ရတယ်ပြီးသွားပြီငါဘဝရတစ်သက်လုံးအောင်မြင်သွားပြီဆိုဖြစ်သွားတာမဟုတ်ဘူးဒီနှစ်မှာ trading performance ကကောင်းတယ်ဆိုလို့ရှိရင်နောက်နှစ်မှာလည်းအဲ့ဒီ performance အတိုင်းထက်ရအောင်ကိုယ့်ဘက်ကအမြဲတမ်းအားဆိုင်နေရဒီဟာသိဖို့လိုတာနော် Dennis laid partial blame on his clients they did not understand the nature of his trading ဒါတော့သူတို့ဒါလူတွေထင်ရေးတွေပေါ့နော်သူရဲ့ Dennis ကအဲ့ဒီအချိန်မှာသူ့ရဲ့ပတ်စံကိုသူ trade လုပ်တာမဟုတ် client တွေရဲ့ပတ်စံကို trade လုပ်တာပြီးတော့ Dennis က risk အများကြီးယူတယ်အတွက်ကြောင့် account ဒီအများနဲ့တက်လိုက်ကြလိုက်သူ့ရဲ့ account ထဲမှာရှိတဲ့ပတ်စံဒီအတက်အကျအရင်ကျန်အဲ့ဒါကိုဒီမှာရေးပြထားတာ client တွေတောင်နားမလဲဘူးwas no Dennis had been down for more than 50% a few times account ထဲမှာဒေါ်လာ3သိန်းရှိရင်ဒေါ်လာ9000လောက်အထိကိုအများနဲ့ဖြစ်ပေါ်ခဲ့ဘူးတယ်ပေါ့ဆိုတော့ကျွန်တော်တို့ဆိုလို့ရှိရင်ဒါမခံနိုင်ဘူးဒါရှင်းပြောရလေDennis က risk များယူလို့ရှိရင် fluctuation အရင်များaccount ကတက်တာလည်းများတယ်ကျတာလည်းများအဲ့တော့ဒီ down ကိုခါလိုက်တယ်ဆိုလို့ရှိရင်ယူပေါ့သူပြောနေတဲ့သဘော Clearly, the marketing people saw only the good time to the clients, invested in the Dennis managed Drexel funds. No? That said, Dennis was the trader. He was the only one who bucked stopped, not the broker selling him to the masses. No? To Prince of the Pit of the Biogere. He was confident. Now, what should give investors confidence is the overall record I've compiled in my 18-year career. ငါဒီလုံခဲ့တဲ့ session တွေအတွင်းမှာငါပတ်စံဘလောက်ကနေပတ်စံဘလောက်ဒီငါရအောင်ရှာခဲ့တယ်အဲ့ဒါငါ့ရဲ့ confidence ပဲသူပြော An 18-year track record means little to clients when you lose 55% in 1 month ဘာပြောလဲငါဒီလလေးတစ်လတည်းငါ့ရဲ့ account က 55% loss ဖြစ်သွားတဲ့ဟာတဲ့လူတွေကပို့ပြီးတော့ဒီဟာဟိုဘယ်လိုပြောရမလဲဟိုထောက်ထားနေကြတယ်ဘာလို့တကယ်တော့ငါအရှိမငါလူငယ် session တွေအတွင်းမှာငါရှာခဲ့တဲ့ပတ်စံ amount တွေကိုသူတို့မကြည့်ကြဘူးငါပြီးတော့ तू ကနောက်ပိုင်းမှာ तू တခြားသူတွေရဲ့ပတ်စံကိုလည်း तू trade မလုပ်ပေးချင်တော့ I wouldn't trade a public fund now even if for a cure for cancer အကယ်၍အဲ့ဒါ cancer အတွက်ဗာလဲ cure ဖြစ်တယ်ဟို cancer ကုသေးပေါ်တယ်ဆိုလို့ရှိရင်တော့ငါ public fund ကို trade public fund ဆိုတာအဲ့လို fund တစ်ခုထောင်လိုက်တာပေါ့နော်လူတွေပတ်စံထည့်သွင်းလို့ရတယ်အဲ့ဒါကို Redis ကယူပြီးတော့အဲ့ဒီ account ကို trade လုပ်ပေးတာသူကနောက်ပိုင်း तू အဲ့လိုတော့ तू trade မလုပ်တော့ဘူးလားဘာလို့ကိုယ့်ပတ်စံကို trade လုပ်တာအကောင်းဆုံးပြီဟုတ်တယ်မလားကိုယ့်ပတ်စံကို trade လို့ကိုယူခြင်းနဲ့ risk amount တတ်မှတ်လို့ရတယ်ကိုနေ့စဉ်ကို trade လုပ်ခြင်းနဲ့ strategy ကို trade လုပ်လို့ရတယ်အများကြီးလုပ်လို့ရတယ်ကိုယ့်ပတ်စံဒါပေမဲ့သူများရဲ့ fund manager တယောက်ဖြစ်သွားပြီဆိုတော့သူများပတ်စံ trade လုပ်လို့ဆိုတော့အရင်တောင်းကြည့်တယ်သူကအဲ့လိုမျိုးကြီးသူကအဲ့ pressure သူမခံနိုင် Dennis ကအဲ့ April 1988မှာ 50% lose ဖြစ်ခဲ့ပြီမဲ့သူ့ရဲ့တပည့်တွေကthey didn't lose 50%
Dennis' followers they are routinely thought these turtles were an overly risky group because of his training record. The turtle training strategy was not the same strategy his teacher was using. Dennis Eddie Lama 50% loss picket. 2 followers, 2 students, turtles, they are allowed to loss machine. Now, Dennis got the video, they make a trading the same strategy. Dennis Eddie trade loan strategy, it is not the same as the strategy. To Eddie Lama shown the trend following strategy to the classroom, they make a strategy, you follow local. Showing to the chart strategy the trade loan. Barnet trade loan, best strategy, let trade loan is up. Hey, they are the Shannon resolution, Babio resolution, the Yama resolution, the Dennis got by trading loan resolution, S&P 500 goal. Unit, the futures trade loan as well. Unit in the trade loan, right? 10 or 15 units to the trade loan. No? The about the end of the risk, you be over trading loan. To go at the number of your no? Time and time again, about over trading would kill you. No? Trading, over trading is they go trade the cool women, go maximum trade order. She be the over trade malone, do up yoga, do where do you ubri out to Chupon. I wrote it to the very what turtles, dear ledger, to below risk you have 2 year risk of below resolution 100 times greater than the risk we're taking. I don't you need a risk amount of Sadia quantity, dear. By a factor of 100 simply make no sense, no? To Bale, he knew enough to make his students do the right thing. No? To Nanari to go on the midnight. I mean, to to follow low put to go line now to can't do it. I check. Now by Baba or to the both his achievements and shortcomings were in plain sight. To me and I, not to the Nanari, the turtles here, me and I, to arming it, I will mean to arming a period to now bind to. But she let him a man over it, no? The Nangayiba to say was there, to be so on it. No matter devote to say was there to shout low to Harule, to it in an area, turtles Yamia. Amazingly, that even though Dennis was losing one of his own training decisions, his turtle Dennis got 2 cool and trade load again, 2 year person is showing him, 2 year trading hedge, no? 2 student here, 2 Balo Billy resolution. Meow low bin. That is a turtle student in the turtles use the person beat high. Turtles there do they make it rules they die. Trade load there. Eddie Baka Jaro to Piamian. Mamila, the turtles contract, yeah. Dennis got 2 year person, pay me. Turtles they are trade load pay me. A mere 85% Dennis got you. Sangaya I know Piamima. And Dennis got Dibama to trade load to show me be me. Who am I 2 year turtles they are 2% Yashamina. How much money did he make of the turtles? They are too. The over the 4 years, the lane, tons. I think they grossed 150 million. Then they are and we made 110. Or Dennis, through shabby get then they are 15% be like Dennis at a loud as well. Then they have to say loud. The name not a south or good recommend market wizards result or the we give up. Or the market wizard or the Jack Swagger. The South a young corner. The South bar resolution. Traders Day. Okay, planning my trade order to him home. Fund management. The management funding my trade order to him home. Go by person, go back go Ama, person tape your trade loan in a Diana, a Miai Alminore do they go. Interview to her south, market wizard look like resolution on Webatuya. Whether or not Dennis needed a break from the most tumultuous time of his life, his turtles had graduated. It was time to see if they could continue to win at the game without their teacher. And Dennis here person Dennis here office there my trade loan. Dennis card the program you like the piano. Go back trade to one of no safety net. Go person go trade loan. But to be a person, net trade loan a chain,
The biggest conspiracy has always been the fact that there is no conspiracy. Nobody's out to get you. Nobody gives a shit whether you live or die. There, you feel better now. Dennis Miller, comedian. Now, trading places. Movie. Movie trading places movie. Any movie ကလည်း1984ခုနှစ်မှာပေါ်တာDennis ကဒါကို inspire လုပ်ထားတာလားဒါမှမဟုတ်ဒီ training places ကဒီ Dennis ကို inspire လုပ်ပြီးတော့ပြန်ရိုက်ထားတဲ့ရုပ်ရှင်လားဆိုတော့ဘယ်သူမှမသိဘူး out on their own เนาะ turtle program ကြီးကပြီးသွားပြီသူတို့6ပေါ်သူတို့ရက်နေရတယ်မပါလေ the turtles were also given a chance but in a heartbeat the security of trading Dennis's millions were gone အချိန်ခဏလေးအတွင်းမှာပဲ Dennis ရဲ့တန်းနဲ့ချီတဲ့ပတ်စံတွေကို trading လုပ်နေရတဲ့အခွင့်အရေးမရှိတော့အခုလေးနေမယ်သူတို့ကပါလေ they were trading for a money making god เนาะပတ်စံရှာတဲ့ပတ်စံဖျားသခင်ကြီးတို့သူတို့ trading လုပ်ပေးနေတယ်နောက်နေ့လည်းကြာအောင်သူတို့ဘာမှမရှိတော့အလုပ်ကိုင်လည်းမရှိဘူးအလုပ်လည်းမဖြစ်သွားပြီ out on the street เนาะလမ်းမပေါ်ရောက်သွားပြီ Jim DeMaria regretted the ending saying that he thought all the turtles would have stayed if Dennis had kept the program going he said I would never have left เนาะအကယ်၍ Dennis ကဒီ program ကိုဆက်ပြီးထားရမယ်ဆို turtles တွေဘယ်သူမှထွက်မှာမဟုတ်ဘူးတဲ့ဒီမှာဆက်ပြီးတော့ရှိနေဦးမှာပေါ့နော်ငါလာဆိုရင်တော့ငါတော့မထွက်ဘူးပေါ့သူပြောတာ However, just because Dennis pulled the plug on the turtle program didn't mean his students were headed back to obscurity. Instead, they became Wall Street newest rock stars. Dennis ကတော့ဘာလုပ်လိုက်လဲဒီ turtle program မရှိတော့ဆိုပြီးရှင်းပြလိုက်တယ်အကုန်လုံးပြန်လွှတ်လိုက်တယ်ဒါပေမဲ့ဒီသူ့ရဲ့တင်တန်းကိုတက်ခဲ့တဲ့ဒီ Liz Chevelle တို့ Michael Vallo တို့ဗာလဲ Jerry Parker အကုန်လုံးတော့ဒီလူတွေအကုန်လုံးက they were rock stars တွေ New Wall Street မှာအကုန်လုံး rock stars တွေပဲcelebrity တွေဖြစ်သွားတာပေါ့ Sally တွေဖြစ်သွားတာပေါ့ The turtles were going to use O'Brien as a broker to set up a turtle fund သူတို့ဒီ turtles တွေအကုန်လုံးပေါ့စုပြီးတော့သူတို့ turtle fund လေးတစ်ခုလုပ်မယ်ပြီးလို့ရှိရင်သူတို့အတူတူ trade လုပ်ကြမယ်ဆိုပြီးတော့သူတို့စီစဉ်ခဲ့သေးတယ်ဒါပေမဲ့ couldn't agree on the split ဘယ်သူပတ်စံဘယ်လောက်ရမယ်ဆိုတော့ amount ပေါ်မှာဘယ်လောက်ပတ်စံရမယ်ဆိုတဲ့အပေါ်မှာတယောက်နဲ့တယောက်လက်ခံသဘောတူညီမှုမရှိခဲ့ဘူးအဲ့အတွက်ကြောင့်အဲ့ဒီဟာလေးလည်းခဏလေးနဲ့ပြုတ်ကွဲသွားတယ်egos were full on display တယောက်နဲ့တယောက်မာနကြီးနေကြတာနော်အကုန်လုံးကဒီ classroom တစ်ခုတက်လာခဲ့တယ်ဒီကနေပြီးတော့ဒီ Dennis ရဲ့ပညာမွေရခဲ့ဒါပေမဲ့တချို့သူတွေကငါမင်းထက်ပိုတော်တယ်ဆိုပြီးတော့မာနကြီးရဲ့သူရှိတယ်တချို့သူတွေကပိုငါမင်းထက်ပိုပြီးတော့ရှာလိုက်တယ်ဆိုတဲ့မာနကြီးရဲ့သူတွေလည်းရှိခဲ့အဲ့ဒီတည်းမှာ Jerry Parker က went back to Virginia တော်ပြီးငါတွေလည်းငါဆက်မလုပ်တော့ငါပြန်ပြီးတော့ငါပဲ training လုပ်တော့မယ်ဆိုပြီးတော့ on his own သူက training လုပ်မယ်ဆိုပြီးတော့ Virginia ကိုပြန်သွားနော်အဲ့ဒီခုနကကျွန်တော်ပြောနေတဲ့စာအုပ်ဖြစ်တဲ့ The Market Wizards Jack Swagger ဆိုတဲ့သူကြီး1989ခုနှစ်မှာရေးတယ် and its follow up 1989မှာတော့နောက်ထပ်တအုပ်ကပါလဲ The New Market Wizards 1992နော်အဲ့ဒီမှာသူ့ရဲ့ chapter ကဘယ်ပေါ်မှာလဲဆိုလို့ရှိရင် Richard Dennis အပေါ်မှာ and the turtles made the turtle experience accessible to many for the first time အဲ့ဒီမှာသူက interview စာအုပ်လေးအဲ့စာအုပ်ကဘယ်လိုလူတွေကို interview ရလဲဆိုတော့ fund တွေကို trade လုပ်ပေးတဲ့သူမဟုတ်ဘူး company အဖွဲ့အစည်းအကြီးတွေမှာ trade လုပ်နေတဲ့သူတွေမဟုတ်ဘူးကိုယ့်ကိုအိမ်ကနေပြီးတော့ computer လေးတစ်လုံးနဲ့တစ်နိုင်တစ်ပိုင်း trading လုပ်နေတဲ့သူတွေကိုယ့်ဘာကိုပတ်စံလေးထည့် trading လုပ်နေရင်းနဲ့အဲ့ဒီကနေအရန်အောင်မြင်တဲ့သူတွေကိုinterview လုပ်ထားတဲ့စာအုပ်လေးအရန်ဖတ်ကြည့်အရန်ဖတ်ကြည့်တယ်ဖတ်ကြည့်အရန်ကောင်းတယ် Most turtles, however, were essentially one-man road shows. No? When Paul Rabar first started out, people who wanted to invest with him would ask how he traded. Rabar said if they wanted to invest, they could give him their money. Period. No question asked. Turtles တွေက Paul Rabar ဆိုတဲ့သူကလည်းသူကအပြင်မှာသူတို့ကကိုယ့်ပတ်စံကို trade မလုပ်ဘူးသူတို့မှာ skill ရှိပြီးသားအဲ့အတွက်ကြောင့်သူတို့ကဘာလုပ်ချင်လဲဆိုတော့ fund တစ်ခုထောင်နေတယ် mutual fund လို့เนาะ trading firm တစ်ခုထောင်နေတယ်အဲ့ဒီမှာလူတွေစီကနေပတ်စံကောက်မယ်သူက trade လုပ်ပေးမယ်ရတဲ့ profit တွေကအပြည့်တစ်ခုသူယူမယ်ကျန်တဲ့ဟာတွေကိုဒီလူတွေကိုပြန်ပေးမယ်အကုန်လုံးကဒီလို fund တွေကိုလုပ်ကြတာများဒါဆိုသူတို့ကနာမည်အရင်ကြီးသွားပြီသူတို့ပတ်စံရှာနိုင်တယ်ဆိုတော့ record လည်းရှိပြီးသားတကယ်လည်းရှာလိုက်ခဲ့တယ်ကမ္ဘာအကောင်းဆုံး trader ကြီးတွေကတင်ပေးထားတဲ့ဟာဒီ skills တွေသူတို့ရထားတဲ့အတွက်ကြောင့်သူတို့ပတ်စံထည့်ပြီးသူတို့ရဲ့ပတ်စံကိုသူတို့ risk မလုပ်တော့တခြားတော့သူ fund ထောင်မယ်ဒီကနေပြီးတော့အမြဲရလို့ရှိရင်ဘလောက်အနေနဲ့သူယူမယ်ဒီလိုမလုပ်ကြဒါပေမဲ့လူတွေကဘာလုပ်ကြလဲဆိုတော့မင်းကဘလို့မျိုး trade လုပ်မှာလဲတရက်ကို trade ဘယ်နှခုဝင်မှာလဲဘာတွေလုပ်မှာလဲပြီးတော့
တော့ဘာပြောလဲငါ့ကိုဘာမှမမေးနဲ့ ego တွေကမာနတွေကြီးတယ်နော် Richard Dennis ရဲ့တပည့်တွေဆိုပြီးတော့potential investors တွေကလည်းသူ့ကိုလေငွေးမှာလည်းတွေ့တယ်တွေ့လို့ရှိရင်လည်းလာမေးကြတယ်မေးတဲ့အခါကျတော့ perceived as his ignorance နော်ဒါဆိုတော့မာနကြီးသလိုလိုလီလီရှုထားသလိုလိုဘယ်လို trade လုပ်ချင်ပတ်သက်တယ်မလုပ်ချင်ငါနဲ့ trade လုပ်ချင်ပတ်သက်ထည့်လို့ရတယ်မလုပ်ချင်မလုပ်နဲ့ဆိုတဲ့သဘောမျိုးတက်ရောက်တဲ့အချိန် take it or leave it attitude မျိုးသွားပေးတယ်Yet one of the decisions each turtle had to make was whether to trade at the level of risk they had been taught by Dennis or dial it back to make it more relatable for clients. ဒါဘာကိုပြောချင်တာလဲဆိုတော့သူတို့သင်ခဲ့တုန်းကအသုံးပြုတဲ့ trading rules ရှိတယ် Dennis ကစတင်ပေးတဲ့ကသူတို့ယူတဲ့ risk ရအရင်များ risk amount ပေါ့နော်အဲ့တော့အဲ့ဒီအတိုင်းဆက် trade လုပ်မလားဒါမှမဟုတ်အကယ်၍ငါတို့က fund တစ်ခုအနေနဲ့တည်ထောင်ပြီးတော့လူတွေအတွက်ကို trade လုပ်ပေးမယ် turtle တွေရနော်လူတွေအတွက်ကို trade လုပ်ပေးမယ်ဆိုလို့ရှိရင်ငါတို့ကို Dennis တင်ပေးခဲ့တဲ့ amount risk ကြီးက the level of risk they had been taught ကအရင်များအဲ့တော့ risk အရင်များတယ်ငါတို့အဲ့လောက် risk မယူဘဲနဲ့အဲ့ထက် short ပြီးတော့လူတွေကျေနပ်နိုင်လောက်တဲ့ risk amount ကိုငါတို့ချပြီးတော့လုပ်မလားနော် risk ဆိုတာဘာလဲ risk ဆိုတာဘာလဲ is a double edged sword နော်နှစ်ဖက်ရှိတဲ့ဓားသွားလို့ပဲဓားသွားနှစ်ဖက်ပေါ့နော်အဲ့လိုပြောတော့မကောင်းတာလည်းရှိတယ်ကောင်းတာလည်းရှိတယ် risk အရင်များလို့ရှိရင်ကောင်းတဲ့တစ်ချက်ကအကယ်၍ကို profit ရလို့ရှိရင်လည်းအများကြီးရမကောင်းတဲ့ချက်ကရှုံးလို့ရှိရင်လည်းအများကြီးရှုံးအဲ့တော့ client တွေအနေနဲ့ကိုက fund တစ်ခုထောင်ထားတယ် trading firm တစ်ခုထောင်ထားတယ်ပတ်စံတွေထည့်ထားကြတယ်ထားပါတော့တစ်သန်းလောက်ရှိတယ်တစ်သန်းက 55% draw down ဒေါ်လာ9သိန်းပဲကျန်တော့တယ်ဆို client တွေကអော်ကြမှာလေဟုတ်တယ်မလားအဲ့တော့ risk အရင်ယူလို့ရှိရင်တစ်ဖက် upside လည်းရှိတယ် downside လည်းရှိတယ်အဲ့တို့ကြောင့် Dennis တင်ပေးတဲ့ risk ကိုသူတို့မယူအဲ့ထက်နည်းနည်းလေးသူတို့ short ပြီးတော့ trade လုပ်ချင်ကြတယ်မတယောက်ဆိုဘာပြောထားလဲ I lost 60% in one day although we were still up 140% at the end of the day I was probably managing 2 million when the program ended in 1988 when I started to close 60% in one day no not a good idea to do 60% in one day တရက်ထဲမှာနော်ကိုယ့်ရဲ့ account ရဲ့60%ရှုံးတယ်ဆိုတာ is not a good idea အဲ့တော့ risk amount ရှော့ဒီလိုမျိုးလဲစဉ်းစားကြခါလေးကိုပြောထားဒီကနေဗာသင်ခန်းစာရလဲဒီစာအုပ်ကိုဖတ်တယ်ဒါသူတို့ပြောတဲ့ဟာတွေကိုကျွန်တော်ဖတ်နေရမဟုတ်ဘူးเนาะဗာသင်ခန်းစာရ risk ဆိုတာဗာလဲ is a double edged sword เนาะအသွားနှစ်ဖက်ရှိတဲ့ဓာတ်လိုပဲ risk များရင်ကိုယ့်အတွက် profit များနိုင်ပေမဲ့ losing trades တွေတစ်ချိန်မှတစ်ချိန်တော့လာမှာပဲလာလို့ရှိရင်ရှုံးတဲ့ amount တွေလည်းများနိုင်တယ်အဲ့တော့ကိုယ့်ရဲ့ risk ကိုကိုယ့်ကိုတတ်မှအကယ်၍ကိုယ့်ပတ်စံကို trade လုပ်မှာဆိုလို့ရှိရင်Jerry Parker simply used Dennis's trading system in a way that was more appropriate for nervous clients. တချို့ client တွေကြတော့သူတို့ပတ်စံအများကြီးဆုံးရှုံးတာမကြိုက်ဘူးအဲ့တော့ကကြတော့ risk ကိုနည်းနည်းလေးပဲယူတာ Not all clients always want to early turtle trading absolute returns. The big home runs, in general, high returns do not attract as much money from investors as lower volatility trading, which means less return. client တွေအကုန်လုံးက Richard Dennis ဆိုပြီးကျွန်တော်နေချင်းညနေခဏလေးတွေမှာချမ်းသာသွားနေတာပေါ့ချို့သူတွေကြတော့ဖြည်းဖြည်းပုံမှန်ငွေစုနေတဲ့သဘောလေးနဲ့အတိုးလေးနဲ့အတိုးကလည်း is a good return ဒီမျိုးလုပ်ချင်တဲ့သူတွေလည်းရှိတယ်အဲ့လိုလူတွေအတွက်ကိုငါ fund တစ်ခုထောင်တယ်လူတွေကပါ the clients did not want 150% returns and double digit negative months 150% return လို့ဟာမျိုးကဒါ Dennis ရဲ့ trading risk အရာဖြစ်ပေါ်တဲ့ဟာလေအဲ့တော့ 150% return တွေလည်း client တွေကမလိုချင်ဘူးတစ်ဖက်မှာလည်း double digit ရှုံးတယ်မှာ 50% drawdown တို့ 30% drawdown ဒီလိုမျိုး month တွေလည်းသူမလိုချင်ဘူးအဓိကပါဆို the industry simply did not want Richard Dennis type of volatility သူ့ရဲ့ account ထားပါတော့ဒီမှာဒေါ်လာတစ်သိန်းအဲ့မြတ်တယ်ရှုံးတယ်ဟာမြတ်တယ်ရှုံးတယ် volatile အရင်ဖြစ်တယ်ပေါ့သူတို့ဒီဘာလို့လိုချင်လဲဆိုလို့ရှိရင်သူတို့ရဲ့ account လေးဒီပတ်စံထည့်ထားတယ်ဆိုလို့ရှိရင် account လေးတက်လိုက်ကြလိုက်ဒီလိုပုံမှန်လေးသွားနေတဲ့ဟာမျိုးပေါ့အဲ့လိုမျိုးကိုလိုချင်တယ် account ထားပါတော့ပတ်စံထည့်ထားလို့ရှိရင်ပုံမှန်လေးဒီလိုမျိုးတက်နေတဲ့ဟာကိုလိုချင်တယ် Richard Dennis လိုမျိုးဒီလိုမျိုး amount တွေကိုသူတို့မလိုချင်ဘူးဒီအောင်ပြောချင်တာအဲ့တော့အဲ့ဒါ solution ကပါလဲဆိုလို့ရှိရင် risk management trading strategy အတူတူပဲဒီ strategy ပဲ turtle စီနဲ့ဒါနဲ့ပဲ trade လုပ်မယ်ဒါပေမဲ့ risk ယူတဲ့ amount ပိုင်းကကွာသွားမယ် Parker got it
Now, he was quite willing to compromise the original turtles, which was, after all, make him super rich in the early 1990s. Jerry Parker got it. The idea of lowering returns by reducing leverage in the hope of reducing drawdown may have been a winning move for Parker. It wasn't for all the turtles. The end of the power of compounding. Compound return ဟုတ်တယ်မလားတော့တရားဒီနှစ်မှာ 30% return ဆိုလို့ရှိရင်130ဖြစ်သွားတယ်နောက်နှစ်မှာ 30% return ဆိုလို့ရှိရင်160မဟုတ်ဘူးဘာဖြစ်သွားမလဲ compound return လေ130ရဲ့ 30% အဲ့ဒါ compound return လို့ Of course, Dennis had taught the turtles that natural inclinations are almost always wrong when it comes to making the right market decision. Market decision ဆိုတာဘာလဲနှစ်ခုပဲရှိတယ်အဝယ်နဲ့အရောင်းနောက်တစ်ခုကဘာလဲစောင့်လားဝယ်မလားရောင်းမလားဒါမှမဟုတ်စောင့်အောင်မလားသုံးခုပေါ့နော် market decision ချတဲ့နေရာမှာ Dennis ကဘာပြောခဲ့လဲငါတို့ရဲ့စိတ်ထဲမှာထင်တဲ့အရာတွေ is always wrong ငါဈေးတက်ပဲထင်တယ်ဈေးကျပဲထင်တယ်အဲ့ဒီဟာအနောက်ကိုလိုက်ပြီးတော့အဝယ်အရောင်းမလုပ်ပါနဲ့ပြောချင်တဲ့သဘောဒီမှာ list ကဘာပြောလဲ High rewards don't come without high volatility မင်းပတ်စံအများကြီးခဏလေးတွင်မှာပတ်စံတွေအများကြီးအမောက်ရကျင်လို့ရှိရင်အဲ့လို high rewards တွေရကျင်လို့ရှိရင် high volatility ကိုမင်းလက်ခံနိုင်ရမယ်မင်းအကောင့်ကထားပါဒေါ်လာ3သိန်းနဲ့စတယ်နောက်နေ့မှာဒေါ်လာ4000 5000လောက်ပဲကျန်တဲ့အခါလည်းဖြစ်လာနိုင်တယ်ဘာလို့လဲ risk ကအများကြီးယူထားတော့အဲ့တော့ပတ်စံများများနဲ့ရကျင်လို့ရှိရင် volatility high volatility ကိုလည်းကိုယ့်ဘက်ကခံယူထားရမယ်ဆိုပြီးပြောထားတယ်အဲ့တော့ chapter 9 now next episode မှာ Dennis ကသူဒီနိုင်ငံရေးလောကတွေကိုအပြီးအပိုင်မဝင်ခင်သူနောက်ဆုံးတစ်ချိန်သူဒီ trading game ကိုသူပြန်လာသေးတယ်ပြန်လာပြီးတော့ဘာတွေဆက်ဖြစ်မလဲဆိုတာ next episode မှာကျွန်တော်ကြည့်ကြည့်အောင်